ကျမတို့မူကြပါစားရှင်ထရိုင်အန်တာတိန်မန့်ရဲ့ညာရှိနိုင်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရွေးကောက်ပွဲအတင်းကြပ်ကျင်းပလင်းပြည်ထောင်စုအရေးယူသွားမယ်လို့ခင်ယူထုတ်ပြန်ခဲ့တဲ့ဆိုတဲ့သတင်းမာမုန်ဖျားကြီးတွင်ဆိုင်ပိတ်ဆန္ဒပြမှုမအောင်မြင်မဲ့ဆိုင်မပွင့်လင်ချိတ်ပိတ်မယ်လို့ချိန်ချောက်ခဲ့တဲ့ဆိုတဲ့သတင်း
ကတကယ်မို့ဖြစ်ပါပြီစစ်သားများထိခိုက်သေးဆုံးမှုရှိနိုင်တဲ့ဆိုတဲ့သတင်းနဲ့ပြည်ရဲ့တနန်းစင်ပြီးစစ်ကောင်စီနဲ့ပူးပေါင်းတိုးတဲ့တလန်ဆိုသူနှစ်ဦးပြစ်ခတ်ရှင်းလင်းခံခဲ့ရတယ်ဆိုတဲ့သတင်းတို့ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ကျွန်မကတော့ဟေးစေပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့ ဖန်မြွနဲ့ခင်ယူအလုံးမှုဆောင်ကော်မတီအနေဖြင့်မိခင်ဖွဲ့စည်းခင်ယူလမ်းညွှန်ချက်များနဲ့အညီဖက်ဒရယ်ပြည်ထောင်စုဘော်ဒန်လိုက်ကျူပန်လျက်ရှိနေကြောင်းပြည်သူ့စံနှုန်းနဲ့စာရင်းတွေရွေးကောက်ပွဲကိုဆက်ညင်သွားမည်ဖြစ်ကြောင်းဖော်ပြထားပါတယ်ပြည်သူ့သဘောထားနဲ့စာရင်းတွေရွေးကောက်ပွဲကနေဖက်ဒရယ်ဒီမိုကရေစီအစိတ်အယံမှာမဟုတ်ဘူးလို့ဖန်မြွနဲ့အလုံးမှုဆောင်ကော်မတီဝင်တအုံမှပြ
ဒီကြောင့်တာမြင့်တီကျောင်းမှာဆောင်ရွက်ပါကပြင်ထန်စွာအရေးယူသွားမည်ဖြစ်ကြောင်းသိရပါတယ်အခုတော့ပြင်ထန်စွာအရေးယူမယ်ဆိုတာပဲပြောနိုင်သေးတယ်စစ်ရေးရဆောင်ရွက်မှုတွေပါနေတဲ့အတွက်အတိအကျတော့မပြောနိုင်သေးဘူးလို့စောစီမွန်းကပြောပါတယ် လက်ရှိတွင်ပအံမြို့နယ်တွင်ကျွေးရပံများတွင်ရွေးကောက်ပွဲစဉ်ကောက်ခံခြင်းမျိုးမရှိသေးတော့လဲမြို့ပေါ်တွင်ကောက်ခံမှုများလှုပ်ဆောင်နေဖြစ်ကြောင်းသိရပါတယ်အနာသိန်းစစ်ကောင်စီသည်လာမယ့်အောက်တိုဘာလအတွင်းရွေးကောက်ပွဲကျင်းပသွားမည်လို့ကြေညာထားပြီးယခုလကိုရရညိုတက်မာတဲ့တထုံခရိုင်ပအံမြို့နယ်တိုင်ရင်တဲ့နေမည်အတွင်စစ်တပ်ရွေးကောက်ပွဲအတွက်လူဦးရေစီးရင်ကောက်ခံခြင်းနဲ့ရွေးကောက်ပွဲကျင်း
ကျင်းပကြတဲ့ထုတ်ပြန်ထားပါတယ်ဆက်လက်ပြီးမန္တလေးမြို့မဟာမုနိဖျားကြီးပန်နာတော်တိုက်တက်တဲ့နဲ့စောင်းနှံများရှိဆိုင်ငံငှားရန်ကကိုနှစ်ဆကျော်တုံးမြေကောက်ခံမှုအပေါ်ကျင်းနှံမှုမရှိကြသည့်ဆိုင်ငံပိုင်ရှင်များကစိုင်းသုံးရက်ပိတ်ဆန္ဒပြကြတော့လေလိုက်ရောမပေးဘဲမပွင့်သည့်ဆိုင်ငံအားချိတ်ပေးသိမ်းယူမိလို့ချင်းချောက်ပြောဆိုကြောင်းသိရပါတယ်မနေ့ကမနေ့ပိုင်းမှာစကစဝင်ကြီးတွေရဲ
မန္တလေးမဟာမုနိဖျားကြီးဂေါပကအဖွဲ့ကစိုင်းငန်းငိုင်းက၂၀ကျော်တူကောင်ရံလုံဆောင်လာခြင်းကြောင့်စိုင်းငန်းရှင်များကဇန်နဝါရီလ၁၈ရက်မှ၂၀အထိစိုင်းသုံးရက်ပြည်ပစံနာပြခဲ့ကြပါသည်။စံနာပြမှုဒုတိယရက်မြောက်နေ့ယမန်နေ့ဇန်နဝါရီလ၁၉ရက်နေ့နဲ့ပိုင်းတွင် မန္တလေးရှိစေကောင်းစီတပ်ဖွဲ့ဝင်များနှင့်ဖျားကြီးဂေါပကအဖွဲ့တို့ကစိုင်းငန်းရှင်များအားခေါ်ယူတွေ့ဆုံက၎င်းတို့ဘက်ကမလာရောနိုင်ကြောင်းပြောခဲ့ပြီးစိုင်းငန်းများချိတ်ပိတ်သိမ်းယူမိအထိချင်းချောက်ပြောဆိုခဲ့တယ်လို့လည်းစိုင်းငန်းရင်းချိုးကပြောပါတယ်။မန္တလေးမြို့မဟာမုနိဖျားကြီးမဟာမုနိရုပ်ရှင်တော်မြတ်ဘန္နာရောပိုင်းတက်တန်းနှင့်ဆောင်းနှံများတွင်စိုင်းငန်းပေါင်း၃၆၅ဆိုင်ရှိပြီးရခိုင
င်းရွှေမိုင်းထုတ်ခြင်းစံငန်းကငားရန်ကရင်ရနာကကောက်ခံခြင်းတို့မှရရှိနေခြင်းဖြစ်ပြီးယခုပြည်သူအစိုးရလက်ထက်ဘဏ္ဍာတော်ငွေစင်းရှင်းတဲ့အရာဘဏ္ဍာငွေကျပ်တန်းပေါင်း 12,000 ကျော်ရရှိခဲ့ကြောင်းသိရပါတယ်ဆလပီဂင်မီနဲ့ပြာသုံးစုမျိုးပြောင်တိန်ကြည်ရွာအုပ်စုကျင်းချောင်းကြည်ရွာရှိ DGBA ဒေါနာအနောက်ချံအမတ်နှစ်စစ်ကိုကေးဌာနမှနေပြီးွားမှုဘုံမူကြီးစောရီဝန်ရဲနေကိုဒီကနေ့ဇန်နဝါရီ21ရက်မနေ့တနားရီဝင်းကျင်မှာအကြမ်းဖက်စစ်ကောင်စီက Jet Fighter တိုက်လင်းလေးစီးနဲ့ပုံကျဲတိုက်ခတ်ခဲ့တယ်လို့သိရပါတယ် NCA လက်မှတ်ရေးထိုးထားတဲ့ DGBA နဲ့အကြမ်းဖက်စစ်ကောင်စီတို့ဟာလမ်းခွဲခဲ့ပြီလားတိုက်ခတ်မှုကြောင့်ဘုံမူကြီးစောရီဝန်နေအိမ်နဲ့ဖျားကျောင်းဆောင်ကိုအပါအဝင်အနီးဝင်းကျင်ရှိအဆောင်များအလုသမာတန်ရများဘုံထိမှန်ပျက်စီးခဲ့ပါတယ်။အလုသမာတန်ရတစ်ခုနဲ့ DGB ဘုံမူကြီးရဲ့နေအိမ်ခြံအတွင်းကအဆောင်နှလုံးလုံးဝပြိုကျပျက်စီးသွားခဲ့ပါတယ်။ DGB ဘုံမူကြီးစောရီဝမ်ရဲ့နေအိမ်ကိုလေရင်ပေါ်မှာ WiFi ဆက်လက်နဲ့ပါပိတ်ခတ်ထားတာကြောင့်နေအိမ်တစ်ခုလုံးမွာစွာကျပျက်စီးနေတာကိုတွေ့ရပါတယ်။ပျက်စီးနေတဲ့ဘုံမူကြီးစောအေဝမ်ရဲ့နေအိမ်အတွင်းမှာတော့ဘုံမူကြီးစောအေဝမ်ရဲ့အကြံဖက်စစ်ကောင်စီတူဥက္ကဋ္ဌဆိုဝင်တို့ရခိုင် NCA ညီငယ်ရေးဆွေးနွေးပွဲကာလတုန်းကရိုက်ကူးထားတဲ့ဓာတ်ပုံနဲ့စစ်ကောင်စီညီငယ်ရေးဥက္ကဋ္ဌရာပြည့်တို့နဲ့ရိုက်ကူးထားတဲ့ဓာတ်ပုံတွေဟာလည်းကြည်စံထိမှန်ထားပြီးပျက်စီးနေတာကိုတွေ့ခဲ့ရပါတယ်။
ကိုဗစ်ကာလာတော့ကိုဗစ်ကာကွယ်တားဆေးလုပ်ငန်းတွေမှာပါဝင်ကူညီဆောင်ရွက်ပေးခဲ့တဲ့ဘုံမူကြီးစောရီဝန်စီကိုအရှိတောင်တန်းစစ်ဌာနချုပ်တိုင်မူရဲ့လက်မှတ်နဲ့ပေးပို့ထားတယ်။ကွန်ပျူတာတစ်ဆောင်ကိုလည်းနေအိမ်ကျန်းမာရေးမှာအပြည့်စည်တွေကြားမှာတွင်မြင်ခဲ့ရပါရ ဒီကိဘီအမန်နေနေပြူဟာမှုဘုံမူကြီးစောရီဝန်ဟာဖျားသုံးစုဒေသမှာဖျားစီတီတွေပုံကြီးကျောင်းတွေခရိယံဖျားရှိကိုကျောင်းတွေအမြောင်များဆောက်လုပ်လူတန်းခဲ့သူဖြစ်တယ်လို့ဖျားသုံးစုဒေသတွင်ကကြေးရွာသူကြေးရွာသားတွေအတွေ့စာသင်ကျောင်းတွေစေပေးကန်းတွေအများပြားဆောက်လုပ်လူတန်းပေးထားခဲ့သူတူလည်းဖြစ်ပါတယ်ဘုံမူအီဝန်က ဒေသခံတွေကသူ့ကိုအတော်လေးအားကိုးယုံကြည်ကြတယ်လို့ဖျားသုံးစုမျိုးကျင်းချောင်းရွာကဒေသခံတအူကပြောပါရယ်။လေကြောင်းတက်ခဲမှုကနေဘုံမူကြီးစွဲဝင်နေမိသားစုတွေလက်မတင်လေးလွတ်မြောက်ခဲ့တယ်လို့လည်းသိရပါရယ်။ဒီမိုကရေစီအကျိုးပြုကိရင်တမတော်ဒီကေဘီဟာအစီအညီငယ်ရေးစာချုပ်မှာလက်မှတ်ရေးထိုးထားခဲ့ပြီးအကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းမှာလည်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတွဲ
ဒီနိုင်ငံလေးလာသုံးသားသူကိုနေဦးချေကတော့မင်းအောင်လည်းစတက်ကတော့စစ်မျက်နှာတဲ့နောက်တစ်ခုထပ်ဖွဲ့မိလာဒါကြီးကပွဲပဲဒီကပီအာဒါကြီးကိုညင်ခိုင်လက်နက်ကင်နေမဲ့စားတစ်ခုကိုပြောင်းကင်သည်မီဒီကပီအမှန်နဲ့နေပြူအောင်မှုဗိုလ်မှူးကြီးစောရွယ်နေကိုအထမ်းဆက်ကောင်စီလေးချောင်းမှတိုက်လင်းလေးစီးဖြင့်ပုံချေလေးရင်ပေါ်မှပွိုင်ဖိုင်ဆက်လက်နေပါပြက်ကက်တက်ခဲထားရာကြောင့်နေတစ်ခုလုံးမွားစား
Tonta Ida Tawari. Salabi, Kachin Bine, Mijina Muneshi, Manasa Chilin, Tango, Yenin and Panga, Lise Mama Bondi Salon Pipika Taka Kangayajang, Miawana said the Dajon and Lisa Dodri Mimiaga Piobari. In a general, Lanasa Dian in and Angana, Lisa Mini Achain, Mijina Mu, Manasa Chilin, Diane, she ran to touching and pinsing a jazzy. Lisa Mama Bondi Salon Pipika Taka Kangayajin Pipi, Sayonga Nasa that during the way of Dodjang Tishiabari. Kalyana said it, Diane, a woman at a soldier lineage, you said, Jello Jayo Pagwebari. Majabu does the young guy went up with Pientra Larello, three meter Gabiavari. Dinin in and also to subbing at the train Jayagaro, Mandalay and Ditaji, PD to commune, Lisa Shilis a goal and Jaga Yeranamul Paisama, PD at the Nase, Dolay the Sabo Sudu Apawin, no. Manea, Nasayan in a sudden I can get the Kangayalo Diavari. Dolay bought the Sapabi, second senior Panga to learn Lonely Raja Shilin like a Pitello, Swashier Dot Port Mandalay, as to Mandliga, Tawin Shidu Gabiavari. Dorega, the Nasimi Tariba. Dolay bought the Sapa to repute. Sakasana Pombi de la Loda. Dojang Pazi Kayare to Rishigere. Trindi Jayalu Shinita Pitello Piovare. Shilin Kalea to Ria, dancing called Grown at the Nasen Nijone. Not a lung at the Uru Pibi. Peter Kayalu Niamabetis on Torello Suare. Dancing called Grown, Dolay Yaborigo de la Loda in Jaga. Mimi comes on Mamajan. Sakasana Pubanga Panzi Zida. Panzi Kayare Yabori and Mitazu Wimia Apo. Maria Pinning Winnie Chinchada. Mubaga Sagasa Apega Pansi Sisiya Niarima Ubang Pawina Pido the Oinigo Mishu Piasiama Kuran Pawin Kajin Abin Muba Ju Piadi Long and Atiwa Pawin Padamu Shiniago Mian Triaraja Shinaneda Pidalu SGA MD Wanga Topian Tabare Dancing Gokron Suduha Pepeka Pides Rane Balu Dolan Tesapamuri Locate Suragura SGA MD Wan Apego Select Mimian Tabi Mero Pija Pita Jemishi Dibau Janwaila Sangaya Nigale, Maha Ami Mune, Porigo, Shiyakoshi, Second Siga Yako Ochuimu Uso Sodugo, SGA MD1 Apaga Neema Pika Shilin Kedi de Lu, Diavari. Did the Nijana Lirigaro, Dila Babeshi? Tomorrow train to the Maya, Yashinai, Dina Malin, and Anima Pipianide, now some other name Yago Jinsa Pitama Pitadre. Like him, subscribe, Lobby Abbey Cable, Tonsulabiazino. Mainla Shido Nia Ligo, Pine Sign and Javadishi.